ကောင်းစဉ်နံပါတ်10ပွဲသူမှာတော့ cumulative frequency ဒိဗေနီနဲ့ထပ်ပေါင်းချိန်နှုန်းတွေအကြောင်းရှင်းပြသွားပြီးမှာဖြစ်ပါတယ်အဲထပ်ပေါင်းချိန်နှုန်းပြတဲ့ cumulative frequency ဆရာတို့ကဘယ်လိုမှတ်သားမလဲဆိုရင်တော့ data item တွေကိုငယ်စကြီးလိုက်စီမဲ့စီပြီးတော့တက်မှတ်တဲ့တန်ဖိုးရဲ့၎င်းရဲ့အောက်မှာရှိတဲ့ data item တွေဟာဘယ်နှချိန်ပါတီကိုဖော်ပြခြင်းဖြစ်တယ်ဆိုပြီးဆရာတို့မှတ်ယူရမှာဖြစ်ပါတယ်ဆိုလိုတာတက်မှတ်တန်ဖိုးတစ်ခုပေးရမယ်ပြီးတော့၎င်းရဲ့အောက်မှာရှိတဲ့ data item တွေရဲ့အရေအတွက်ကလည်းဘယ်နှချိန်ပါတီကိုထည့်ပြီးတော့တစ်ဆင့်ပြီးတစ်ဆင့်ဆရာတို့ပေါင်းပြီးတော့ယူသွားရမှာဖြစ်ပါတယ်ဥပမာအနေနဲ့ဆရာတို့စပြီးတော့ example 6ကိုကြည့်ကြည့်မှာဖြစ်ပါတယ်မြေကမှာဆရာတို့အောက်မှာဇာတ်လေးတစ်ခုပေးရတယ်ဒီဇာတ်မှာ the number of sweet in the pot အဲ့တော့ဘူးလေးတစ်ဘူးမှာရှိတဲ့တရားလုံးရဲ့အရေအတွက်တွေကိုပြသတာဖြစ်ပါတယ်။သူစင်ပယ်နမူနာအနေနဲ့ဘူးတရားစုစုပေါင်းဘူးတရားရှိမယ်။အဲ့ဒီဘူးတရားတွေမှာဆရာတို့တရားလုံးတွေကို random ကြာရဆရာတို့ထည့်ထားတာပဲဖြစ်ပါတယ်။အဲ့လိုထည့်ထားစီမှာတော့သူ့ရဲ့ဒီမှာ number of super pot ဘူးတစ်ဘူးမှာရှိတဲ့တရားလုံးအရေအတွက်ကိုဆရာတို့ဒီမှာကြီးစင်ငယ်စင်ကြီးလိုက်ဆရာတို့ရေးထားတယ်။အဲ့တော့တရားလုံးနှလုံးပါတာကနှလုံးပါရဘူးက5ဘူး3လုံးပါရ10ဘူး4လုံးပါရ10ဘူး5လုံးပါရ14ဘူး6လုံးပါရ19ဘူး9လုံးပါရ29ဘူး7လုံးပါရ15ဘူးဆိုပြီးတော့ဆရာတို့ဒီမှာသူရဲ့ဒီဘူးရည်တွေစုစုပေါင်းဘူးတရားမှာပါဝင်တဲ့ကြပန်ရည်အတွက်တရားလုံးရည်အတွက်တွေကိုပေးထားတာပဲဖြစ်ပါတယ်အဲ့တော့ဒါဆရာတို့ cumulative frequency တွေပဲထပ်ပေါင်းချိန်နှုန်းဇာတ်တိဆောက်ပေးရမှာဖြစ်ပါတယ် solution အနေနဲ့ဆရာတို့ဒီ cumulative frequency table ကိုအောက်မှာဆရာတို့ဆွဲထားတဲ့ပုံစံလေးပြမှာဖြစ်ပါတယ်။အဲဒါကတော့ဒီ cumulative frequency table ကိုဆွဲတဲ့အခါမှာရလာမဲ့ result တွေပဲဖြစ်ပါတယ်။အဲတော့သူ့မှာဆရာတို့ဘယ်လိုမျိုးယူရတယ်လဲဆိုရင်တော့ပထမဆုံးပေးထားတဲ့တရားလုံးနှလုံးပါတဲ့ဘူးက5ဘူးရှိပါတယ်။3လုံးပါတဲ့ဘူးက10ဘူးရှိပါတယ်။အဲ့တော့ cumulative frequency မှာဆိုဆရာတို့3လုံးပါတဲ့ဘူး10ဘူးရှိတယ်။ပြီးရင်ဒီတန်ဖိုးထက်နည်းတဲ့ဆရာတို့ဒီမှာ3လုံးပါတဲ့ဘူးရှိသလို2လုံးပါတဲ့ဘူးလည်းရှိတယ်။အဲ့သူထက်နည်းတဲ့တန်ဖိုးတွေပါဆရာတို့ထက်ဆင့်ပေါင်းသွားပြရမှာဖြစ်တယ်။ဒါတော့ဆရာတို့ဒီ file ကိုတန်းနဲ့တော်ပြီးပေါင်းလာတော့ဆရာတို့ပြလိုက်ရမှာဆိုရင် 15 ဆိုပြီးဆရာတို့အဖြေရမှာ။နောက်တစ်ခါ4ဘူးပါတဲ့တခြားလုံး4လုံးပါတဲ့ဘူးက10ဘူးအဲ့ဒီတန်ဖိုးဆရာတို့ယူမယ်ပြီးရင်သူ့ရဲ့အောက်ထက်နေတဲ့သူ့ထက်နေတဲ့တန်ဖိုးတွေပါတဲ့ချိန်နှုန်းတွေလည်းဆရာတို့ပေါင်းပြရအောင်အဲ့ဒီမှာပေါင်းလာတဲ့ဆရာတို့က15ရတယ်အဲ့တော့ဒီ15ကိုဆရာတို့ကတန်းနဲ့ပေါင်းလာတော့25ဆိုပြီးရအောင်နောက်တစ်ခါဆရာတို့အိတ်တာမျိုးတောင်းဖြစ်ပါတယ်အခုဆရာတို့ပေါင်းလာတဲ့25ရသွားပြီဟုတ်ပြီအဲ့တော့တခြားလုံး၅လုံးပါတာက14ဘူးရှိတယ်သူ့ထက်နေတဲ့တန်ဖိုးတွေပါတာဆရာ25ဘူးရှိတယ်ဒီမှာ25ဘူးရှိပါအဲ့တော့ဒီနှစ်ခုလုံးပါလာတဲ့ဆရာတို့ပြလာမယ်39 39ဘူးရမယ်အဲ့တော့39ဘူးဒီထိအဲ့တော့တရားလုံးဟော5လုံးဒီဘူးမှဆိုရင်တရားလုံး5လုံးပါတဲ့ဘူးဒါက4လုံးပါ3လုံးပါ2လုံးပါနောက်တစ်ခါဆရာတို့6လုံးတွေ့စဉ်းစားမယ်အဲ့တော့ဒီတရားလုံးပါတဲ့ဒီဘူးမှဆရာတို့တရားလုံး6လုံးရှိတယ်အဲ့လိုဘူးရတာ19ဘူးရှိပါတယ်အဲ့တော့တတ်မှတ်ထားတဲ့တန်ဖိုးရဲ့ချိန်နှုန်းလဲယူသလိုဆရာတို့ထက်နဲတဲ့ဒီတန်ဖိုးတွေရဲ့ချိန်နှုန်းလဲပေါင်းမှာဖြစ်တဲ့အတွက်ကြောင့်ဒီမှာရှိတာ39အဲ့တော့19နဲ့ပါလာတဲ့ဆရာတို့ဘယ်လောက်မလဲဆိုရင်58ဘူးရမှာဖြစ်ပါတယ်ပြီးရင်တခြားလုံး9လုံးပါတဲ့ဘူး28ဘူးအဲ့တော့သူ့ထက်နဲတဲ့ဘူးက58ဘူးပေါင်းလိုက်ပါတယ်အဲ့တော့ပါလာတဲ့ဆရာတို့85ဘူးတခြားလုံး10လုံးပါတာ15ဘူးရှိတယ်ဒီမှာသူ့တက်နေတဲ့တံပေါ်85ဘူးရှိတယ်အဲ့ဒါနဲ့ပါလာတော့စုစုပေါင်းဆရာတို့နောက်ဆုံးဘူးတရားကိုဆရာတို့ရရှိမှာဖြစ်ပါတယ်ဒါတော့ဆရာတို့လိုချင်တဲ့ဒီရိုးရိုးသူ့ရဲ့ဒီ table ကိုဆရာတို့ဘာဖြစ်လဲ cumulative frequency table ဖြစ်အောင်ပြောင်းပြီးဆွဲထားခြင်းပဲဖြစ်ပါတယ်ပြန်ပြောလို့ရှိရင် cumulative frequency table မှာဆိုရင်တက်မှတ်ထားတဲ့ဒီတံပေါ်ရဲ့အရေအတွက်နဲ့သူ့တက်နေတဲ့အရေအတွက်တွေဆရာတို့ပေါင်းပြီးတော့ရှားခြင်းပဲဖြစ်ပါတယ်Example 7မှာပြထားတဲ့မေးခွန်းကတော့ The frequency table shows the mass of 84 students in a mathematics test.
တင်ကြားဆမိုးဘဲမှာចောင်းသား84ရောက်ရဲ့ရရှိတဲ့အမှတ်တွေကိုထက်ကျင်စရာအနေနဲ့ရှုပ်ပြသထားခြင်းပဲဖြစ်ပါတယ်။ဒေဗေကတော့0နဲ့20အဲ့တော့0နဲ့20ကြားရတဲ့ចောင်းသား0နဲ့20ကြားအမှတ်ကိုရရှိတဲ့ចောင်းသားက12ရောက်ပြီးရင်ဆရာတို့ဒီမှာ square bracket ဒေဗေက20လဲရနိုင်တဲ့အခြေအနေဖြစ်ပါတယ်။ဒါဆရာတို့ interval နဲ့ရရင်တော့သူ့ရဲ့အမှတ်က0နဲ့20ကြာရှိမယ်ပြီးရင်20နဲ့လည်းညီလို့ရပါတယ်ကျန်တဲ့လက်ထူတာဝန်ဖြစ်ပါတယ်အလွယ်ပဲပြောလိုက်ရင်တော့ဒါ0နဲ့20ကြာက12ရောက်ပြီး20နဲ့40ကြာကတော့အယောက်20 40နဲ့60ကြာအမှတ်ကိုရတာက34 60နဲ့80ကြာအမှတ်ကိုရတာ40 80နဲ့100ကြာအမှတ်ကိုရတာက4ဆိုပြီး4ရောက်ဆိုပြီးရှိမှဖြစ်ပါတယ်ဒီမှာရှာတော့ဒီဘက်ခြံကတော့ဒီဘက် square bracket နဲ့ပြီးလာတဲ့တန်ဖိုးရတာညီလို့ရပါတယ်ဒီမှာဆို20နဲ့ညီလို့ရတယ်40နဲ့ညီလို့ရတယ်60နဲ့ညီလို့ရတယ်80နဲ့ညီလို့ရတယ်100နဲ့ညီလို့ရတယ်ဆိုပြီးသိရမှာဖြစ်ပါတယ်အဲ့တော့ဇာတ်ရရှိတဲ့အမှတ်တွေနဲ့ frequency ကြောင်းသားအရေတော်ပြီးလာခြင်းပဲဖြစ်ပါတယ်ဒါကိုဇာတ်ရှာခိုင်းတဲ့မေးခွန်းကတော့နံပါတ် A က cumulative frequency တွေပဲဆွဲခိုင်းတယ်ပြီးတော့ cumulative frequency curve ကိုဆွဲခိုင်းတယ်။ဘာတော့လဲဆိုတော့ mathematics မှာဒီတင်ချအမှတ်တွေရဲ့ရလဒ်တွေကိုဆရာတို့ဆွဲပြရမှာဖြစ်တယ်။နံပါတ် B ကတော့ median နဲ့ interqual time range ကိုရှာပြရမှာဖြစ်ပါတယ်။ median ကဆရာတို့တနည်းပြောရင် Q2 ရှာမယ်။ interqual time range ဆိုတာ Q3 တွေက Q1 ကိုနှုတ်တဲ့တန်ဖိုးရှာပြရမှာဖြစ်ပါတယ်။ပရမအောင်ဆုံး solution အနေနဲ့နံပါတ်A ရဲ့ cumulative frequency table ကိုအရင်စဆွဲမှာဖြစ်ပါတယ်ဆွဲတဲ့အခါမှာဆရာတို့ကဘယ်လိုတွက်မလဲ cumulative frequency ဆိုတာဆရာသတ်မှတ်ထားတဲ့တန်ဖိုးနဲ့၎င်းထက်နည်းတဲ့တန်ဖိုးတွေပေါင်းပြီးတော့စင်ငယ်စင်ငယ်ယူသွားမှာဖြစ်ပါတယ်ပရမအုပ်ဆုံးအနေနဲ့ရရှိတဲ့အမှတ်တွေကိုရေးတဲ့အခါမှာပရမသူပေးထားတာ0နဲ့20ကြာပြီးတော့20နဲ့ညီလို့ရတဲ့ဖြစ်ရဒါကိုဆရာတို့ရေးလို့ရှိရင်ဘယ်လိုပဲရေးရမလဲ h less than equal 20သူရမက20အောက်ငယ်မဲ့ဒါမှမဟုတ် 20 နဲ့ညီတယ်ဆိုတော့အဓိပ္ပာယ်ဖြစ်ပါတယ်အဲ့တော့ဒီနောက်တစ်ခုဆိုဆရာ40နဲ့ညီမဲ့ဒါမှမဟုတ် 40 အောက်ငယ်တယ်ဆိုလိုတာဆရာတို့ဒီမှာပေးထားတဲ့စီက upper limit အထက်စီကိုပဲဆရာတို့ကယူပြီးတော့ရေးသွားခြင်းပဲဖြစ်ပါတယ်ဒါကြောင့်မို့လို့ h less than equal 20 h less than equal 40 h less than equal 60h less than equal 80 h less than equal 100ဆိုပြီးတော့သူ့ရဲ့အမှတ်တွေကိုရေးထားပါတယ်ပရမအဆုံး20မှတ်အောက်သို့မဟုတ် 20 နဲ့ညီတဲ့အမှတ်တွေရတဲ့ကြောင်းသားရေးထားက12ရောက်40မှတ်သို့မဟုတ် 40 အောက်နည်းတဲ့ကြောင်းသားရဲ့ရေးတော့ရှာတဲ့အခါမှာဒီမှာတော့အယောက်20ရှိပါတယ်သူ့ရဲ့ဒီပြီးရင်ဆရာတို့က cumulative frequency ကသတ်မှတ်ထားတဲ့တန်ဖိုးအပြင်၎င်းထက်နည်းတဲ့တန်ဖိုးတွေကိုပါsingle single ပေါင်းมาဖြစ်တဲ့အတွက်ကြောင့်ဒီ20နဲ့ဆရာ20ကိုပေါင်းလိုက်ပါမယ်။ဆရာတော့ပေါင်းလိုက်တော့ဘယ်လိုရမလဲဆိုရင် 30 2ဆိုပြီးဆရာတော့သူ့ဖြေရမှာဖြစ်တယ်။ဆက်လက်ပြီးတော့ရမှတ် 60 ဒုံမုတ် 60 နဲ့ညီတဲ့ចောင်းသားရေတော့လိုရင်လို့ရှိရင်တော့ဒီမှာရှိတာ34ရောက်တိကျရှိတယ်။သူ့အောင်နည်းတဲ့တန်ဖိုးတွေပါပေါင်းมาဖြစ်တဲ့အတွက်ကြောင့် 30 2နဲ့ 34 ဆရာတော့ပေါင်းมาဖြစ်ပါတယ်။အဲ့တော့သူ့အဖြစ်အနေနဲ့ဆရာတို့68ဆိုပြီးရရှိမှာဖြစ်ပါတယ် sorry 66ဆိုပြီးရရှိမှာဖြစ်ပါတယ် salary is less than equal 80တော့ဆိုရင်လဲ80မှတ်သို့မဟုတ် 80 မှတ်အောင်ငယ်တဲ့ရလဒ်တွေကိုရတဲ့ကြောင်းသားရေအတွက်အတိအကျကတော့14ရောက်သူသက်နေတဲ့တန်ဖိုးပါ single single ပေါင်းမှာဖြစ်တဲ့အတွက်ကြောင့်ပေါင်းလိုက်လို့ရှိရင်ဆရာတို့80 salaryတရားသူမို့တရားငယ်တဲ့အမှတ်တွေရရှိတဲ့ကြောင်းသား84ရောက်ရတယ်ဆိုတော့ဒီမှာက4ရောက်ရှိတယ်။နေတဲ့တန်ဖိုးတွေပါစင်ငယ်ပေါင်းမှဖြစ်တဲ့အတွက်ကြောင့်စုစုပေါင်းဆရာတို့84ရောက်ဆိုပြီးတော့သူ့ရဲ့ cumulative frequency ကိုဆရာတို့ဖော်ပြပြီးပဲဖြစ်ပါတယ်။အဲ့တော့နောက်မေးခွန်းတစ်ခုနဲ့ cumulative frequency curve ကိုရှာဖို့အတွက် max h ကိုကြာတော့ဆရာတို့ a စင်မှာဆရာတို့ထားလိုက်မယ်။ cumulative frequency ကိုကြာတော့ y စင်မှာထားလိုက်မှာဖြစ်ပါတယ်။အဲ့တော့သူရဲ့ဒီ point ဖြစ်မဲ့ဒီ coordinate တွေကိုဆရာတို့က plane ပေါ်မှာနေရာချပြီးတော့ curve ဆွဲမှာဖြစ်ပါတယ်။ဒီတော့ဆိုရင်ဆရာတို့ x က20 cumulative frequency ကတွဲပေါ့အဲ့တော့ဒီမှာဆို 40, 32
60.66 80.80 100.84 ဒါတွေဆရာတို့ plain ပေါ်မှာနေရာချပြီးတော့ cut ဆွဲလိုက်မှာဖြစ်ပါတယ်အဲ့တော့ဒီဘက်ချမ်းမှာဆရာပြတာပါတယ်အဲ့တော့ plain ပေါ်မှာဆရာတို့ AZY အစမှာ AZ မှာ max AZ Y အစမှာ cumulative frequency ဆရာတို့ဒီမှာတင်းသွားတဲ့အမှတ်တွေကိုနေရာချတယ်အဲ့တော့သူရဲ့ခဏအရှိမရှိတဲ့ point တွေဆရာတို့နေရာချလိုက်တဲ့အခါမှာတော့ဆရာကြီးမှာဒါကတော့ဆရာတို့ဘယ်လောက်လဲဆိုရင်12ကောမ20ကောမဆရာတို့ဒီနေရာဆိုရင်ဘယ်လောက်ဖြစ်မလဲဆိုရင်12ပေါ့ဒါ cumulative frequency က12 max က20ဆရာဒီဘက်မှာဆရာတို့ဇာတ်မှပြန်ကြည့်ကြည့်လို့ရပါတယ်ဒါတော့က20ကောမ12နောက်တော့က40ကောမ32အဲဆရာ40ကောမ32ကဒီမှာပါ 40.32 ပြီးနောက်ကကြတော့ 60. ဘယ်လိုက်ရမလဲဆိုရင်ဒါဆိုရင် 66 နောက်က 80.80 100. ဒီနေရာဆိုရင် 84 ဒါဆရာတို့သူ့ရဲ့အမှတ်တွေကိုနေရာချတယ်ပြီးရင်ဆွဲလိုက်ရင် cumulative cuff ကိုရရှိမှာဖြစ်ပါတယ်ဒါတော့ဆရာနံပါတ် B အတွက်နံပါတ် A အတွက်ပြီးဖြစ်ပါတယ်နံပါတ်ပြီးမှဆရာတို့ဆက်ပြီးတော့မေးတာက median နဲ့ interquadrant rate တွေကိုဆရာတို့ရှားမှာဖြစ်ပါတယ်အဲ့လိုရှားဖို့တော့ဆရာတို့ကဘယ်လိုလုပ်တယ်လဲဆိုရင်သူရဲ့ total frequency 84ဒီ84ကိုဆရာတို့ကဘာလုပ်မလဲဆိုရင် 84သုံးပြီးတော့ဆရာတို့ Q1 Q2 Q3 ရှားမှာဖြစ်ပါတယ်တနည်းပြောဆရာတို့ဒီ84 4ဘုံပုံပြီးတော့ Q1 Q2 Q3 ရှားမှာဖြစ်ပါတယ်အဲ့လိုရှားဖို့တော့ဆရာတို့လုပ်မှာဝိုင်းစကနေပြီးတော့မြင်းနှောင်းဆရာတို့အရင်ဆွဲมาဖြစ်ပါတယ်အဲ့ဒီမျိုးဆရာ cuff ပေါ်လို့ဆွဲมาဖြစ်တယ်အဲ့ဒါဆရာတို့ဘယ်လိုရမလဲ lower quadrant lower quadrant ဖြစ်တဲ့ Q1 ကိုဆရာတို့လိုချင်တယ်လိုချင်ဆရာတို့ Q1 ဆိုဆရာတို့ဘယ်လောက်သိရမလဲ 0.25 တနည်းပြော1.4 ပေါ့အဲ့ဒီ lower ပေါ်ဖြစ်တဲ့ဆိုကြပရမောက်ဆို1.4ကိုဆရာတို့ဘာနဲ့မြောက်မလဲ total frequency ဖြစ်တဲ့ 84 နဲ့မြောက်တယ်အဲ့တော့ 21နောက်ခုဆရာတို့ 2.4 အတနည်းပြော 2.4 ဆိုတော့ 1.2 လို့ 0.5 နဲ့မြောက်တယ် 42 ဒါကြောင့် median ဖြစ်တဲ့ Q2 ရအောင်ဖြစ်တယ်နောက်တော့ကဆရာတို့ 3.4 ဖြစ်တဲ့ 0.75 အဲ့ဒါဆရာတို့ total frequency ဖြစ်တဲ့ 84 နဲ့မြောက်တာ 63 ဆိုပြီးဒါ upper quadrant ဆိုတဲ့ Q3 ဆရာဖို့အတွက်အမှတ်တွေကိုရမှာဖြစ်ပါတယ်အဲ့တော့ဒါတွေဆရာတို့ဘယ်ရဆွဲရမှာလဲဆိုရင်တော့ Y ဈေးကနေဆွဲရမယ် cup ပေါ်ဆွဲရမယ်ပြီးတော့မှဆရာတော့ AZ ပေါ်နေရာချလိုက်လို့ရှင်ဆရာလို့ရှင်လဲ Q1 Q2 Q3 တွေထွက်လာမှာဖြစ်ပါတယ်ဒါကတော့ Q1 Q2 Q3 ကိုဓာတ်ရသေးတာမဟုတ်ပါဘူး Q1 Q2 Q3 ကိုရှာနိုင်မဲ့ဆရာတို့ဒီ cup ပေါ်ကိုကြားအောင်မဲ့အမှတ်တွေကိုဆရာတို့ရှာမှာဖြစ်ပါတယ်အဲ့တော့ဆရာတို့ပြန်ပြီးဆွဲလိုက်တယ်ဒီ gram မှာဆရာတို့ cup ကိုရတာပြီးသားအဲ့တော့ခဏကဆရာတို့ရခဲ့တဲ့သူရဲ့ဒီ Q1 Q2 Q3 ဖြစ်စေမဲ့အမှတ်ဖြစ်တဲ့ဒီ Y ဈေးကနေဆွဲမယ်တမိုးသုံးခုဆရာတို့ဆွဲရမှာဖြစ်ပါတယ်ဒီပရမတုကဆရာတို့22အဲ့တော့ cup ကိုဆွဲတယ်ပြီးဆရာ80ဖို့ကြားရသူ့ရဲ့ Q1 ကိုဆရာတို့ရအောင်ဖြစ်ပါတယ်သူကတော့ Tati နဲ့နှိစက်မှုရှိပါတယ်ဒါ Q1 ပါနောက်တစ်ခုနေနဲ့ဆရာတို့ Q2 ကိုရဖို့အတွက်သူရဲ့ median ကိုဖြစ်စေမယ်နောက်ထပ် Y ဈေးပေါ်မှာရှိတဲ့အမှတ်တမှတ်ကဆရာတို့ဘယ်မှာရှိမလဲဆိုရင် 42 မှာရှိမှာဖြစ်ပါတယ်အဲ့တော့42ကနေဆရာ cup ပေါ်ဆွဲတယ် AZ ပေါ်ဒေါမကျဆွဲလိုက်ဆရာလိုချင်တဲ့ Q2 ရအောင်ဖြစ်ပါတယ်အဲ့ဒါမကျဆွဲလိုက်သူကတော့42 44 46အဲ့တော့ဒါ Q2 ပါနောက်ထပ်တစ်ခုအနေနဲ့ Q3 ဖြစ်စီမဲ့အမှတ်တော့ဆရာတို့ Y ဈေးကနေပြီးတော့မှ cup ပေါ်ဆရာတို့ဆွဲမယ်သူရဲ့ပွားဆရာတို့ 63 ဆရာတို့ရှာရခဲ့တာဖြစ်ပါတယ်အဲ့တော့သူ63ဆရာ cup ပေါ်ဆွဲတယ်80ပေါ်ဆရာတို့ဒါမကျဆွဲလိုက်လို့ရှိရင်ဆရာတို့အခုရလာမဖြစ်ရ Q3 ရဲ့တန်ဖိုးပဲဖြစ်ပါတယ်အဲ့တော့ရလာတဲ့တန်ဖိုးကြည့်တဲ့အခါမှာ Q1 ကတော့ 30 နဲ့နှီးဆက်တယ် Q2 ကကြတော့ 46 နဲ့နှီးဆက်တယ် Q3 ကတော့ 58 နဲ့နှီးဆက်တဲ့အဖြေတွေကိုဆရာတို့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်မို့သူ့ဖြေဆရာတို့ရေးတဲ့အခါမှာတော့ဒါတော့ဆရာတို့ခဏရေးထားတဲ့ Q2 ရှာတဲ့တန်ဖိုးတွေကိုဒါ Y ဈေးကနေပြီးဆွဲလိုက်တဲ့ cup ပေါ်ဆွဲလိုက်တဲ့အမှတ်တရနေရလာမှာဖြစ်ပါတယ်အဲ့တော့ဆရာတို့ဆွဲလိုက်တဲ့ Q1 Q2 Q3 ကိုဘယ်လိုရလဲ AZ ပေါ်မှာဆရာတို့ရလာတာတော့
ဂရကနဲ့ရလာတာဘယ်လိုရလာလဲကျူဝမ်ကတော့တတိနဲ့နီးစပ်မှုရှိတယ်ဒီတင်ကြတဲ့ဆရာတော့ approximately equal လို့ဆရာတော့အဓိပ္ပာယ်ရပါဖြစ်ပါတယ်လူနီပါတူတယ်ဆိုတော့အဓိပ္ပာယ်ပါအဲ30နဲ့တူညီလူနီပါဖြစ်ပါတယ်မီဒီယံပြည့်တဲ့ကျူသူက46နဲ့တူညီလူနီပါဖြစ်ပါတယ်အဘကောတိုင်းပြည့်တဲ့ကျူသူက58နဲ့တူညီလူနီပါဖြစ်ပါတယ်ဆိုပြီးတော့ဆရာလိုချင်တဲ့ဖြည့်တွေရမှာဖြစ်တယ်အဲ့တော့ဆရာတို့မီဒီယံရပြီကျတော့အင်တာကွာတိုင်းကိုရှားဖို့ဆိုရင်ကျူ3တဲကကျူ1နှောက်ပါဖြစ်လို့ဆိုကြနှောက်လိုက်တဲ့အခါမှာ28ဆိုပြီးတော့ရှားတော့လိုချင်တဲ့ဖြည့်ကိုရရှိမှာဖြစ်ပါတယ် Example 8ပြတဲ့ question မှာတော့ the table shows the mass in kilograms of 65 workers of alpha for 3ဆေးရုံမှာရှိတဲ့အလုပ်သမား65ရောက်ရဲ့ကို4ချိန်ကီလိုဂရမ်နဲ့ဖော်ပြထားတာဖြစ်ပါတယ်ဒီမှာလဲဆရာအင်တာဗယ်နဲ့ရေးလာတာပါအဲ့တော့50နဲ့55ကြာ50ပြီးတော့50နဲ့ညီနိုင်တဲ့ကိုလေးချင်းရှိတယ်လို့သူမ10ရောက်55နဲ့60ကြာဒါမှမဟုတ်60နဲ့ညီနိုင်တဲ့အလေးချင်းရှိတဲ့အလို့သူမအယောက်20 60နဲ့65ကြာပြီးတော့65နဲ့လည်းညီနိုင်တဲ့အလို့သူမအယောက်20 65နဲ့80ကြာဒါမှမဟုတ်80ကီလိုဂရမ်အလေးချင်းရှိနိုင်တဲ့အလို့သူမ10ရောက်နဲ့90နဲ့85ကြာဒါမှမဟုတ်85နဲ့85ကီလိုဂရမ်နဲ့ညီနိုင်တဲ့အလုပ်သမား5ရောက်ဆိုပြီးပေးလာတာဖြစ်ပါတယ်ဒီကနေ့ပြီးဆရာတို့ cumulative table တွေဆရာတို့ဆွဲမယ်ပြီး cumulative curve ဆရာမယ်ဆွဲမယ်ပြီးဆရာ median ရဲ့ interquartile rate တွေဆရာတို့ရှာမှာဖြစ်ပါတယ်နံပါတ်စီနည်းနည်းကတော့58ကီလိုဂရမ်သို့မဟုတ် 58 ကီလိုဂရမ်ထက်နည်းတဲ့အလုပ်သမားဘယ်နှယောက်ရှိသလဲနံပါတ်ဒီက58ကီလိုဂရမ်ထပ်ပို့ပြီးတော့ကြော်တဲ့အလုပ်သမားကဘယ်နှယောက်ရှိလဲဆိုပြီးဆရာတို့ရှာပြရမှာဖြစ်ပါတယ်။အဲဒီပရမအောင်ဆုံးဆရာတို့ cumulative frequency table ဆရာတို့အရင်စရှာတယ်။ဒါကိုဆရာတို့ကဒီမှာရေးလို့ရှိရင်တော့သူ့ upper limit ကိုပဲဆရာတို့ယူပြီးရမှာဖြစ်ပါတယ်။ upper limit တွေဆရာတို့ယူပြီးရမယ်။ဒါကြောင့် h less than equal 55 h less than equal 60 h less than equal 65 h less than equal 70h less than equal 75ဆိုပြီးရေးမယ် cumulative frequency အနေနဲ့ကတော့55အောက်ငယ်ပဲသို့မဟုတ်55နဲ့ညီတဲ့၄ချိန်ရှိတယ်လို့ဆိုမှာ10ရောက်60အောက်ငယ်ပဲသို့မဟုတ်60နဲ့ညီမဲ့လို့ဆိုမှာ၄ချိန်ကို cumulative frequency အနေနဲ့ရှာတဲ့အခါမှာဒီကြားမှာရှိတာအယောက်20ဆရာတို့က cumulative frequency လို့ကျင်သူ့ထက်နည်းတဲ့တန်ဖိုးတွေပါဆင့်ငယ်အပေါင်းမှာဖြစ်တဲ့ကြောင့်တားမှာဆရာတပောင်းမှာဖြစ်တယ်။ပါလာဆရာပြလိုက်ရမယ်30။နောက်တော့ဆရာဒီတိုင်းပေါင်းမယ်။ပေါင်းလိုက်မယ်ဆိုရင်ဆရာတော့ပြလိုက်ရမယ်50။ဒီမှာဆိုလဲ50နဲ့10နဲ့ပေါင်းလိုက်မယ်ဆိုရင်ဆရာတော့60။အဲ60ကို5နဲ့ပေါင်းတော့65ဆိုပြီးဆရာဒီဖြည့်တွေရေးလိုက်မှာဖြစ်တယ်။အဲ30 50 60 65ဒါဆရာနံပါတ်8အနေနဲ့ cumulative frequency table ကိုရရှိပြီပဲဖြစ်ပါတယ်။question number a ရဲ့ဒုတိယအမေကွန်းနေနဲ့ cumulative frequency curve ကိုဆရာတို့ဆွဲရမှာဖြစ်ပါတယ်။အဲဒါဆရာတို့ဒီအမှတ်တွေကိုဆရာတို့ဒီတန်မိုးတွေကို cumulative frequency ကဝိုင်းစင်မှာထားမယ်။ max h ဒီကီလိုဂရမ်ဆိုတဲ့ဒီတန်မိုးတွေကိုကြာတော့ဆရာတို့၄ချိန်ကြာတော့ h စင်မှာထားမှာဖြစ်ပါတယ်။အဲတော့ဆရာတို့ x1 blame h0 y0 ဆရာတင်းတော်လည်းအမှတ်တွေဆရာတို့ထည့်အဲ့ဒီမှာဆရာတို့တလူမျိုးအတွန်းလေးနဲ့ဆွဲရဆိုတဲ့အသေးပဲကသူ့ရဲ့အလေးချိန်ပေးတဲ့စီမှာဆရာတို့ဘလို့ပေးရလဲဆိုရင်55 sorry 50 50အလေးချိန်က50အောက်ငယ်တဲ့သူမရှိပါဒါကြောင့် 50 မှာပဲအဆုံးသက်တော့မလို့50ရဲ့နောက်ပိုင်းဘာမှမဖြစ်နိုင်တဲ့အနေသားမလို့ဆရာအဲ့လိုအတွန်းလေးနဲ့ရေးရဆွဲရခြင်းပဲဖြစ်ပါတယ်အ50ရဲ့ဒီနောက်ပိုင်းဆိုဆရာတို့မရှိတော့ပါဘူးအတူရဲ့ curve ကိုလည်းဒီမှာဆရာတို့ဒီမှာအဆုံးသက်နေနဲ့ဆက်ပေးရမှာသူရဲ့မူလအစအနေနဲ့ဆရာတို့ဆက်ပေးရမှာဖြစ်ပါတယ်အဲ့တော့ဆရာတို့သူရဲ့ point တွေနေရာချမယ်ပရမတကူကကြတော့ဆရာတို့ဘလောက်ရတာလဲဆိုရင်တော့55နဲ့သူရဲ့အလေးချိန်က55 cumulative frequency က10နောက်က60နဲ့30 65နဲ့50 70နဲ့60နဲ့75 comma ဒီနေရာဆိုဆရာတို့65ဆိုပြီးရခဲ့တာဖြစ်ပါတယ်
ဒါရီရှာတို့စလိုက်မယ်သူရဲ့ဒီမှာမူလစပြီးတော့စက်နေရ50မှာစပြီးတော့စက်မှာဖြစ်ပါတယ်ဘာလို့ဒီနောက်ပိုင်းမှာဆရာတို့ကတန်ဖိုးဒီထက်နေတဲ့ဒီထက်အလေးချင်းကီလိုဂရမ်နေတဲ့သူတရားမှမရှိတာမို့လို့ဒီမှာပဲဆရာတို့ကစပြီးရမှာ50ရနေပြီးစပြီးရမှာဖြစ်ပါတယ်အဲ့တော့ဒါကတော့ဆောင်းနံပါတ် A ရဲ့ဒုတိယမေးခွန်းနေနဲ့သူရဲ့ cumulative frequency curve ကိုရှာလိုက်ခြင်းပဲဖြစ်ပါတယ်ဆက်လက်ပြီးတော့မှဆရာတို့ကနံပါတ် B အနေနဲ့ median နဲ့ inter quartile rate ကိုရှာဖို့အတွက် Q1 Q2 Q3 တို့ကိုဖြည့်စင်မဲ့တန်ဖိုးတွေကိုရဖို့သူရဲ့ total frequency ကိုဆရာတို့ဒါ၄ဘိုင်းပုံပါပဲဖြစ်ပါတယ်အဲ့လိုဒီမှာပုံပေါ်တဲ့ total frequency က65အဲ့ဒီအနေနဲ့၄ဘိုင်းပါဖို့ပရမအောင်ဆုံးလူဘာကွာတိုင်းပြတဲ့ Q1 အတွက်ဆိုရင်တော့ဆရာတို့1 minus 4 ဖြစ်တဲ့ 0.5 နဲ့ 0.25 နဲ့မျှတယ် 65.25 နောက်တစ်ခါ median ဖြစ်တဲ့ Q2 အတွက် 1 minus 2 နဲ့မျှတယ် 32.5 နောက်တစ်ခါဆရာတို့ 3.4 နဲ့မျှတယ် 848.75 ဆိုပြီးဒါ Q1 Q2 Q3 တို့ရားစီမဲ့ဒီ point တွေကို YAC ကနေဆရာတို့ဒါ graph ပေါ်ဆွဲမှာဖြစ်ပါတယ်အဲ 60.25 ရဲ့32.5 ရဲ့ 48.75 ကိုဆွဲမယ်အဲ့တော့ဆရာ 60.5 ဒါတော့ 60.25 ဒီအနေ graph ပေါ်ဆွဲတယ် axis ပေါ်တောင်ပကြဆွဲတယ်ဒါ Q1 အတွက်နောက်တစ်ခါကျတော့ဆရာတို့ဘယ်လောက်လဲဆိုရင် 32.5 graph ပေါ်ဆွဲတယ် axis ပေါ်တောင်ပကြဆွဲတယ်ဒီနေရာလေးက Q2 ဖြစ်မဲ့နေရာနောက်တစ်ခုကဆရာတို့ရှာခဲ့တာ 48.75 ဆိုဒီနားလောက်ဖြစ်မယ်ကပ်ပေါ်ဆွဲတဲ့ axis ပေါ်တောင်ပကြဆွဲမယ်ဒါ Q3 ဖြစ်မယ်နေရာဆိုပြီးတော့ Q1 Q3 Q2 Q3 လို့ဖြစ်စေမယ် point တွေရအောင်ဖြစ်တယ်အဲ့တော့ Q1 ကကြတော့ဆရာတို့ဘယ်သူနဲ့နှိစက်မှုရှိတယ်လဲဆိုရင်တော့ဒီနေရာလေးက57လောက်နဲ့နှိစက်မှုရှိတယ်ဒီနေရာ Q2 တက်ဆိုရင်တော့ဆရာတို့61ဒါမို့62အလောက်နဲ့နှိစက်မှုရှိတယ် Q3 ကကြတော့65နဲ့နှိစက်မှုရှိတာဖြစ်ပါတယ်ဒီကဒါ approximate equal ပေါ့နော်တူညီလို့နှီးပါလို့ဆရာတို့ယူရမှာဖြစ်ပါတယ်အဲ့တော့ဆရာတို့နံပါတ် B မှာ Q1 Q2 Q3 တွေရဖို့အတွက်ဆရာတို့ဘယ်လိုခန့်မှန်းခဲ့လဲဆိုတော့ graph ပေါ်မှာရှိတဲ့ axis ပေါ်မှာခန့်မှန်းခဲ့ပါတယ်ရလာတာကတော့ Q1 ကကြတော့57နဲ့ approximately equal တူညီလို့နှီးပါ median ဖြစ်တဲ့ Q2 က61နဲ့တူညီလို့နှီးပါ upper quartile ဖြစ်တဲ့ Q3 က65နဲ့တူညီလို့နှီးပါအဲ့တော့ median ရှာပွားပြီးအဒါကွာတန်ရိုက်ကိုလိုချင်တော့ Q3 ရဲ့ Q1 ဆရာတို့နှုတ်လိုက်တော့8ဆိုပြီးဆရာလိုချင်တဲ့အဖြေကိုရမှာဖြစ်ပါတယ်အဲ့တော့ဆရာတို့နံပါတ် C ကိုဆက်ပြီးစဉ်းစားပါမယ်နံပါတ် C ကဘာအမေးသေးလဲဆိုတော့ဆရာတို့ပြန်ကြည့်ကြည့်မှာဖြစ်ပါတယ်နံပါတ် C ကတော့ How many workers have mass 58 kg or less 58 kg သို့မဟုတ် 58 kg အောက်နည်းတဲ့အလုပ်သမားရေးတော့ဘယ်လောက်လဲလို့ဆရာတော့မေးတာဖြစ်ပါတယ်အဲ့တော့ဆရာတော့ဘယ်လိုရှားမလဲဆိုရင် cumulative frequency curve မှာဆရာတော့ကဒီ AAC မှာရှိတဲ့ mass ရဲ့တန်ဖိုးကနေပြီးတော့ curve ပေါ်ဆရာတော့ဆွဲမယ်ပြီးရင် cumulative frequency မှာရှိတဲ့ YAC ပေါ်မှာပေါ်တဲ့အမှတ်ကရှားလို့ရင်လည်း harmony walk ကအလုပ်သမားဘယ်နှယောက်လဲဆိုတဲ့အဖြေကိုရမှာဖြစ်ပါတယ်အဲ့တော့ဆရာတော့ curve ကိုပြန်သွားပါမယ်အဲ့ဆရာတို့ကပ်ကိုဆွဲဖို့တဲ့ဒီမှာကပ်မှာ58 kg ဆိုတော့ဆရာဒီမှာ55 56 58ဒီနေရာလောက်ဖြစ်မယ်ဒီကနေ့ဆရာတို့ကပ်ပေါ်ဆရာတို့တောင်းပကြဆွဲတယ်ဒီကနေ့ပြီးတော့ဆရာတို့ axis ပေါ်တွားပြန်ဆွဲလိုက်တဲ့အခါမှာဒီနေရာလေးဆို22အဲ့တော့အလုပ်သမား22ယောက်ဆိုတဲ့အဖြစ်ကိုရမှာဖြစ်ပါတယ်ဒါကြောင့်58 kg သို့မဟုတ် 58 kg အောင်ငယ်တဲ့အလုပ်သမားရေးဆိုတာ22ယောက်ဆိုပြီးရမှာဖြစ်ပါတယ်နံပါတ် D နံပါတ် D ကဆရာတို့မေးခွန်းပါပြန်မေးလဲဆိုတာကြည့်ကြည့်မှာဖြစ်ပါတယ်ဆရာဒီမှာမဟုတ်ပါနံပါတ် D နေနဲ့မေးခွန်းကပါမေးလဲဆိုတော့58 kg ထပ်ပိုပြီးများတဲ့အလေးချက်ရှိတဲ့အလုပ်သမားရေးအတွက်အဲ့တော့ဒီမှာဆရာတို့58သို့မဟုတ် 58 အောက်ငယ်တဲ့အလုပ်သမားရေးအတွက်ဘယ်နည်းရပြီလဲဆိုတော့22ယောက်ရဖြစ်ပါတယ်စုစုပေါင်းဆရာတို့က65ယောက်ရှိတာမို့လို့65ရဲ့22နှုတ်လိုက်ဆရာလို့ကျင်အဖြေကိုရရှိမှာဖြစ်ပါတယ်။ဒါကြောင့်မို့ဆရာတို့သူ့ဖြေနေလေ
နံပါတ်ဒီမှာတော့ဆရာတို့ဘလောက်တွေနှုတ်လိုက်မယ်65ကနေပြီးတော့32နှုတ်လိုက်43ဆိုပြီးဆရာလူကျင်တဲ့ဖြေကိုရရှိမှာဖြစ်ပါတယ်